force me, and then just touch me, till I can get my satisfaction. Push me, and then just touch me, till I can get my satisfaction. Satisfaction. Just touch me, till I can get my satisfaction. Push me, and then just touch me, till I can get my satisfaction. We'll be right back.
ကြည့်ရှင်အားပေးကြပါဖြစ်ပါတယ်ဒါကြောင့်မလို့ဒီလှမယ်လေး
都是阿武，接受突破的希望嘞。你见过吗？真的，他们总上阿五，他们也很老吧？有二里的时间嘛，对吧？你看到吗？你看到目的，知道不够空啊？时间就这么对吧？知道那个路，别怕疲劳，看到目的。第三面就叫西巴的人，然后就到也七度路来表露一下吧，娘。有些呢 ，video 第二上，就到七亚洲，看个了呀 ，DC Mary 家里面的宝贝 ，Mary 家里亲戚。明阿妈的听众叫哪里？哎，大伯听到哪里？阿明，今朝耶，今朝来帮侬，美女家听个了电视，大妹，今朝来文化馆啦，下面买路，都把地路骗你嘞。怎么嘞？再跟你说啥？不要搞错。我把你们的这些朋友，你们他妈就在搞嘛嘞？搞嘛嘞？我这里明阿妈的人，人都听懂了，没事，哦。怎么了？是你忙的呀？哎呀，看到没有嘛？看到没有？上面困难了没？我到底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 困难了没？sponsor Lucinian, not Tane, Lucinian, Rashi, Lumi, Alum, or Subang, Biroma, the way Jimmy from Jazzy, tomorrow, Tokno Bidden Kama, Chamshi, Alum, Jamai, when you turn up, we're having two same machine. HIV, VIP, HIV, AIDS, we are in the group, HIV, VIP, and our population. Come on, come on.HIV, AIDS, we now see the devil. You know, I keep my answer, you don't know about that at all. About it now? Reverend, I think we are all HIV, AIDS, the national level. You and Naga, the name you are, the new Shura, I hope you see you to keep by it. The United States, Nanganagama, HIV, AIDS, Doka, Kagway, Puta, who did the Long and Yaka, Yamaway, Shapway, Long and Yama, a Tony Tower, yeah? Who by the same? You read me more.你朋友你是那个哪里哦？地图给你批发的，我就不要表现了。哎，地图呢？对啊，地图给到，我们把它拍完呢。那俺那个马路面对一下比也比它吧，大妹妹，西瓜的龙眼的马路哇，都水果的葡萄吧？好吧，也行，大家好，表表，我们一起上一批的，这叫葡萄。搞完的，那咱搞完我们这里就叫白的。你龙眼的吗？Thank you.
bố cha bà bà nhớ ta đại nghĩa. Cha đồng anh chị chồng tên là con đau thế. Bàn tay mình bố qua bị em đỗ môi em đỗ thì đỗ nhé. Thank you.
ားတွေရဲ့ပြည်ပညာနယ်ပယ်မှာတိုင်လူကြီးများနဲ့တူဦးချင်းမိတ်ဆက်ပေးမှာဖြစ်ပါတယ်။ဒီမှာဥစွာသိဆက်ပေးနေတာကတော့တိုင်ကြီးရွှေမြည်တဲ့အလင်းလန်းကြာနေတဲ့တေရီယာချုပ်ပူဝင်ရေးဖြစ်ပါလိမ့်ရှင်။အားလုံးကတော့ဒီလိုပဲဖြစ်ပါစေ။ဆက်လက်ပြီးတော့ဒီပါဒီညနေနေ့ဆက်ပြရမှာတော့ကိုရေရေအဖြစ်ပါရရှင်ကျွန်တော်ဒီပါရာကနားတာတကယ်ပြောတာဆက်လက်ပြီးတော့ဆက်ပြရမှာတော့ကျွန်မတို့အရင်ကငါ့အမေကိုခေါ်ပါတယ်ဟဲ့ဟောက်စီဒီမာဟောက်စီဒီမာဟောက်စီဒီဖြစ်ပါရရှင်အတူတူပါကျွန်မရဲ့အမလပီတာကျမောပြပါရစေပီတာအားလုံးပါဝင်ပါရစေတဲ့ဘုန်းကြီးဘုရားကျွန်တော်မစ္စလေးကြီးလည်းဟုတ်လို့ပါလို့နိုင်လူကြီးမမများရှိပါတယ်ဒါတို့ရဲ့ရုပ်ရှင်နဲ့ဗီဒီယိုမှာအကယ်၍မေတ္တာလူဖြစ်ပါတယ်ပါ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 ဆီပါဆီအမလေးမစ္စတေးများလေးခင်ဗျကြီးလေးအကယ်၍ဆုံးဖြတ်တင်တာလည်းဖြစ်ပါလေ။ဘာလို့ဆိုပါကြီးဘာလို့ဆိုပါ။ဘာလို့မစ္စတေးချင်းနဲ့ညီမငယ်လေးအကယ်၍အင်္ဂလာကျော်နေလည်းဖြစ်ပါလေ။မေအမေလေးသူတက်တာငဲငဲလို့ဒီကနေ့ချပါလေ Next Great Report Beauty Concept ဘာဖြစ်လို့ပြင်းနေဆူလေးဒီမော်တော်ပါတိတ်တများမြင်တွေ့နေရတယ်မော်ဒယ်ဟာအရှင်လေးရတော့ M Momo ပဲဖြစ်ပါတယ်ခါနံပါတ်1 M Momo ဖြစ်ပါတယ်And then we kind of did contestant number 2 R Sui Kibarishin Ale Ale Sui Kibarishin ဆက်စင်သားဒီကတော့ဒီမငယ်လေးဖွေးဖွေးကိုဖြစ်ပါလေရှင်ဒီမငယ်လေးရဲ့ဘောလုံးရှောက်နေတဲ့အတွက်ပုံစံချတာအောင်စင်ကြားမိကြပါများကတော့ရရှိဝါဦးစီးရဲ့မြန်မာဘောလုံးမန်နေဂျမန့်အဖွဲ့ကဖြစ်ပါလေဆရာရှင်မင်းတို့နဲ့အတူရရှိဝါတို့ကဆောင်ရွက်ပေးတာဖြစ်ပါလေပြေးသမားရှင်မောပါခါနံပါတ်9ကိုချိန်ထားတဲ့ညီမငယ်လေးကတော့ဆိုးဆိုးဒါလီကိုမြည်ရပါတယ်ပေါ်လိုက်တာတမီးရဲ့ကစင်ထားပြီကတော့သမီးငယ်လေးချစ်ချစ်ဖြစ်ပါလေရှင်ချက်တောင်လေးတစ်ဖြတ်ဖြတ်နဲ့အနောက်ပိုင်ရှင်လေးကတော့ဖြိုးလေးလိုမျိုးရတယ်
ားတယ်။ရှင်အိုရောင်အနောက်ပိုင်ရှင်လေးရဲ့နာမည်ကတော့တဲလို့ညီးရပါတယ်။ဟေးဆလုံးလေးShoot.
抓羊，那百姓的也没有了，收地就一样了。Thank you.
့ချစ်ချင်နေတဲ့သမီးငယ်ကတော့ထက်ထက်ထူးပဲဖြစ်ပါလို့ရှင
ပြောချင်တာကတော့လေဒီပွဲလေးကျင်းပတဲ့အကြောင်းအရာတွေဆက်ဆက်နေပြောပြတာပါဟုတ်ပါတယ်တော့ဒီ mix match make sure ပါလဲဆိုရှင်ဆောက်ဖို့လေးရှိဆောက်ဖို့လေးရှိဆောက်ဖို့လေးရှိဟုတ်ပါတယ်ဆောက်ဖို့လေးပါလဲပြောပါကြာကြာရရဖြစ်စီဖို့ကြာ match make ရဆောက်ဖို့ကကြာကြာရရဖြစ်စီဖို့ကြာကြာရရမဟုတ်ဘူးကြကြပလင်ကြကြရရဆိုရှင်လေသူကကြကြပါနေကြကြရရပါဟောနဲ့ဟိုဥမာပေါ့နော်ကျမရဲ့ဟိုရအောင်ပေါ့ကြကြရရဖြစ်စီခြင်းလို့ရှင်ဒီရောက်ကြရအောင်ပြောကြကြရပါခေါင်းအားတင်းနေစီဘူးတဲ့အမျိုးသားများအတွက်ဆိုပြီးတော့မှဒီ next mate ပေါ့နော်ဟုတ်တယ်အကြီးလိုစာဖို့လည်းရှိပါတယ်စေဝါလေးကိုသုံးဆွဲကြည့်လို့ရပါတယ်နော်အဲ့ဒါလေးပြောပြတာပါ be a man so smooth so strong ဖြစ်ပါအမလေးဘယ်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  be a man so strong so strong so strong ဟုတ်ပါပြီဒီစေဝါလေးကိုပေါ့နော်ဒါတော့ဒီထဲမှာအကုန်လုံးပါချက်ပါပါအဲ့နောက်ရှင်နေလေခါလေးဒီဝဲကြည့်လိုက်ပါတဲ့ be a man ဖြောက်ဖြောက်တရားဖြစ်ဖို့ဆိုလို့ရှိရင်ဒီမှာမှအရေးကြီးပါတယ်တဲ့ so strong ဒီမှာမှဒီစီးလို့တော့လည်းဒီမှာရင်ရင်လေးနဲ့ချိုးမွေးပြီးတဲ့ခါမှာ so strongI'm not afraid to die.
แล้วก็มอนเนี่ยสอนได้ทุกทีนะบาดีทุกทีนะบาดีชอบชิมหน้าบาดอกงดีชิมให้ตาบางเลยชิมจะมาเรียนเวียเลยฟาสต์ร็อกพี่ตัวบาดีครับพี่เนี่ยเซคันด์ร็อกเนี่ยดีละบาดีครับแล้วควยเนี่ยมาเดินเลยก็ยอมอ่ะจะมาเรียนกูนี่ได้ดีกว่าพี่ดูเลยကတော့ပြည်ပြည်စကားပြောကြပါလေ။နော်။အဲ့တော့ဥစ္စာပထမပြောရရင်တော့အဲ့ဒီဘက်ကကျမကောင်းနေကျမကကိုကိုကိုပဲပြောအောင်ပဲရှင်နော်။ဒါတော့လည်းမပြောလို့မဖြစ်ပါဘူးရှင်။ဟုတ်ပါတယ်။အဲ့ဒီကောင်ရဲ့စပင်လေးကိုကုညီပါခွတ်တာပြောလေ။မမီခေဆန်းဝင်ဖြစ်ပါလေ။အော်မိုင်းဆန်းပါ။မိုင်းဆန်းသူ့ကိုယောက်ျားအတွင်းနော်ဆောင်းနေလို့တဲ့စပင်ကိုကုညီပါခွတ်ပေးပါလေ။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါ။ကျမကတော့ဟောဒီအနီအောင်ဝတ်စကလေးကိုစင်မြန်းပြတာလေမိုင်းဆန်ပါပဲရှင်เนาะမိုင်းဆန်ကျေးဇူးတင်ပါတယ်မိုင်းဆန်တော့ကျွန်မပါရင်တက်ကြရလို့ရှိပါစေကိုစစ်တောင်းပေးပါတယ်ကျွန်မရဲ့ဟိုလိုပပနေတော့မိတ်ကပ်ကတော့ကျွန်မရဲ့ဖမီးလေးဟိုမိကပြားရဲ့ပင်တိုင်းမိတ်ကပ်ဖြစ်တဲ့အောက်ကောင်းနေပြီးတော့ကျွန်မကိုလိမ့်ချေပေးပါတယ်ရှင်ပြီးတော့ဒီစပင်လေးကိုလည်းသူနဲ့စင်ပေးတာပါရှင်ဒီဖနက်ကလေးကတော့ကျွန်မပါတယ်ကျွန်မဝယ်လိုက်တာပါဒါနဲ့သူကျန်နေမိတာပါရှင်။ဘောင်းလေးကကောင်းတယ်နဲ့မေရကကောင်းပါပြီလေ။ဆိုပြီးကိုယ်ချရတာ။ဟော။ကောင်းပြီနဲ့ဆိုထော်လဲမှဆိုလို့ပါ။ကျွန်မကဒီမှာကြည့်ရတယ်ဟုတ်လား။ဘုရားမျက်တော်လူကြီးတစ်ခက်ပွာသွားတော့ဘုရားလုပ်ပေးလေ။ဟော်ဒီနောက်ကလေးပြန်မှာ။အေးကိုစမမအနေနဲ့ပြန်မှာလေ။ I miss you ။ဘုရားညီတော်မျိုးဘုရားတစ်ခက်ကွာတော့ခက်တယ်။အဲ့တော့ကျွန်တော်ဒီကနေ့ပြပါရဲ Mix Red Ribbon The Beauty Contest ပွဲကိုကိုညီကြတဲ့ Fusion လေးနော်ဆောရပါဘူးကြရပုံကိုရေလူရှင်စင်းလေးကိုလည်းနေနေချင်တာပြပါစီအဲ့တော့ချက်သိန်း30စီလူဒန်းနဲ့ Diamond Sponsor နဲ့လူရှင်တွေအားလို့ရှိရင်ကိုပြည့်ဖြူတေစာဖြစ်ပါတယ်နောက်တစ်ခုကတော့ Art Trading Company Limited မှာဖြစ်ပါတယ်နောက်တစ်ခုကတော့ Revlon မှာဖြစ်ပါတယ်နောက်တစ်ခုကတော့ Zara Company Limited ဖြစ်ပါတယ်ဒါဆိုလို့ရှိရင်ချက်သိန်း30စီလူတန်းပြီးတော့ပတ်ဖို့ပေးတယ် Diamond Sponsor ဖြစ်ကြပါတယ်။ကောင်းပြီဖြစ်ကြပါလေ။နော်။နောက်တစ်ခုလေးကိုကြည့်ညာပြပါဦး။ညီလာရင်ပေါ့။ချက်ဆယ်သိန်းလေး။ချက်ဆယ်သိန်းဒီလူတန်းနဲ့ Gold Sponsor နဲ့အတူရှင်ရတော့ Total Foundation Bank Limited ကဖြစ်ပါတယ်။ဟုတ်ပါပြီ။အချက်ကားသိန်း။ဘာကတော့တွေ့ရတဲ့ရှိတော့တယောက်နော်။ဒါကတော့ချက်ဆယ်သိန်းသူတန်းရဲ့ goal sponsor ဖြစ်ပါတယ်။ Total Foundation Bank Limited ဖြစ်ပါတယ်။နောက်ပြီးတော့ချက်ငါးသိန်းစီသူတန်းရဲ့ silver sponsor အဖြစ်ရှင်တွေကတော့ Brighter Future Charity Team နောက်ပြီးတော့ Diamond Love Princess Company Limited Fluza Tablet Come On New Trading Ucho Mini Lifestyle Magazine Okawa နောက်ပြီးတော့Trends UD Salon လို့မှာဖြစ်ကြပါတယ်ဒါကတော့ချက်၅သိန်းစီပေးတဲ့ Silver Sponsor ဖြစ်ပါတယ် Channel လူရှင်တွေကတော့ဦးတင်ထွန်းအောင်ဒေါက်တာပြုံးပြုံးဟာကချက်၃သိန်းဦးညံလင်းဒေါ်ယွယွလွင် YKKO ချက်၃သိန်းခွဲဖြစ်ပါတယ်အဲ့တော့ကဝေဦးသိန်းစီယူတဲ့လူရှင်တွေကတော့မမြင်စု Suzu Collection နောက်ပြီးတော့ဦးဝင်းဦးဒေါ်ချင်းဒီRyan Ruby Kumima Managing Director Dr. Dr. Tin Thue Win Pitaru ဖြစ်ပါတယ်။ Channel အရှင်များကတော့ဦးအောင်ခိုင်၊ Dr. Sowee ကချက်၅ပေါင်း၊ဦးထင်လင်းမြင့် Dr. Kim Mimi ကချက်၃ပေါင်းဖြစ်ပါတယ်။အဲ့တော့ဒီပွဲကိုပဲ။နောက်ပြီးတော့ဒီပွဲကိုရောက်လာမှလူတန်းနဲ့လူရှင်များဆီကလည်းကျွန်တော်တို့သိရပါတယ်။ဒီလူရှင်များကိုမဖော်ပြမိတာတော့ဝါရဲစွာနဲ့ကမ္မပြရတယ်။သို့တော်လည်းကျေးဇူးဥပဒေအရတချီချောင်းကိုတော့ပြောပြရစီနော်အဲ့တော့မောင်ရင်အခုဆိုလို့ရှိရင်နော်ဆက်လက်ပြီးတော့ပြောပြဖို့အတွက်ကိုအတိဆက်ဖို့အတွက်ကိုပြန်လို့ဖို့အတွက်ကိုပါတာပြီးလေ second round second round လာပါပါ second round လာပြီးလို့ရှိရင်သူ့ရဲ့စုလေးတွေထပ်ထူထားတယ်ဆိုတာပြောပြအောင်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါကတော့ဘာတွေပြီးတယ်ဆိုတော့ဟို mix angelix ပြီးတယ်နောက်ပြီးလို့ရှိရင် mix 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 ပြီးပါမယ် photogenic ပြီးပါမယ်ပြီးလို့ရှိရင် best mask ပြီးလို့ရှိရင်နောက်ပြီးတော့ best costume ပေါ့နော်အဲ့ဒါမျိုးလေးတွေကိုလည်းပြီးပါပါအဲ့တော့ငါးစုပြီးမှဖြစ်တဲ့အတွက်ကြောင့်ဒီ second round မှာလည်းဝင်နေတဲ့ဒီနေ့ကစတဲ့ဖောင်းထားပါတယ်အဲ့တော့ award ဖြစ်ပါတယ်အဲ့တော့ခုချင်းကစတင်ပြီးတော့ second round ပြန်ပွဲကိုဝင်ဖို့အတွက်တမင်းငယ်များဟာ evening gown များကိုဝတ်ပြီးတော့
ရှင်ပြိုင်မှာဖြစ်ပါတယ်ဆိုရင်ကြောင်းအတိပေးပါရစေရှင်လက်ကောက်တော့ပါလေချစ်ပါပါခင်ဗျာThank you.
just be with your Thank you.
ဲ့ပန်းခွေရောင်ကျင်းသမီးလေးကတော့ထိုက်ထိုက်ပုံမှာဖြစ်ပါရှင
ြစ်တာတော့ဒီလိုမိမိတကယ်လို့အခုဒီမှာချမ်းစင်ပြေလေးကပါရှိနေတယ်လင်းကောင်းလေးပေးတာဘာဖြစ်လို့လဲဘာကြောင့်လင်းတာလဲဟောဘာဖြစ်လို့လဲမိအလင်းအားအခုကောင်းပါလေကြာရှည်ခံနေရောင်ကြီးစွန့်ရင်တော့အဲ့ဒီဒီမိအိမ်လေးကြောင့်ဟောဟုတ်လားဟောဟုတ်ပြီဟုတ်ပြီဟုတ်ပြီပြောလို့ပြောထားပါလေကျမတို့ကြီးArt Industry Company Limited ကနေပြောပါမယ်။ဒီကနေ့ကျွန်တော်ကလုပ်ခဲ့ဒီ QC ရာမြောင်းကြီးစွန့်ရင်တုံးနဲ့ပြစ်စကားပြည့်ဆိုတာဒါလေးကိုကျွန်တော်တို့တော့မှာဖြတ်ပြူးပေးနေတယ်ဆိုတာသိရပါလိမ့်ရှင်။ဟုတ်တယ်သူကထူးခြားချက်တွေလေ။ဒီမှာဒီထွင်ရတဲ့ Radio ဖွင့်တဲ့ခါမှာလည်းအသုံးပြုနိုင်တယ်။ဟုတ်တယ်။သင်ယူရတယ်ပြောပြီးတော့မြောင်းကြီးစွန့်ရင်တုံးစနစ်နဲ့ပြုလုပ်ထားခြင်းဖြစ်ပါလေ။ဟုတ်ပါတယ်ဟုတ်ပါတယ်เนาะကျွန်တော်တို့ကမှာပြုခဲ့တဲ့မြောင်းကြီးစွန့်ရင်တုံးစနစ်ကားပြည့်စုံနေတဲ့ခါမှာဆိုတာဒါလေးနဲ့ခါတယ်မအဲ့ဒီစစ်စစ်လာတာဘူးအရင်သိမြင်လေးအောင်ကြီးစွန့်အင်တုံးနဲ့စနစ်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်မီးအလင်းအားအထူးကောင်းလို့ပြီးတော့အဖြူရောင် LED မီးကြီးစက်လုံးပါဝင်တဲ့မီးအိမ်တစ်ခုပါဝင်ပါတယ်ပြုရင်ထိန်းသိမ်းစောင့်ရှောက်ရမလို့နဲ့အားပြန်တင်တဲ့အသုံးပြုနိုင်တဲ့ဘက်ထရီကိုလည်းအသုံးပြုထားခြင်းဖြစ်ပါတယ်ရေဒီယိုနဲ့ဆက်သွယ်တဲ့အသုံးပြုရန်အတွက်စောက်ကတ်ကြီးလည်းပါပါတယ် LED အချက်ပြစနစ်ပါဝင်တဲ့အတွက်ကြောင့်မီးအိမ်နဲ့ရေဒီယိုအတွက်ခလုတ်များလည်းပါဝင်ပါတယ်။ဘိုးအားကြဆင်းရင်အောက်ဖို့သွင်းမိခြင်းနဲ့ရှော့ဖြစ်ခြင်းဆိုတဲ့အန္တရာယ်တွေကလည်းကာကွယ်စနစ်တွေပါရှိပါတယ်။လွယ်လေးကိုတက်စင်အသုံးပြုနိုင်တဲ့ဘက်ထရီကိုအားအပြည့်သွင်းထားလို့ရှိရင်10နာရီခန့်အသုံးပြုနိုင်ပါလေ။ဒါသူ့ရဲ့ထူးခြားချက်ဖြစ်ပါ။ဟုတ်ပါတယ်ရှင်။နော်။အဲ့ဒါတွေကိုဝင်ပြီးတော့သုံးလို့ရတဲ့ဟာတော့ဒီကုနာဂျပန်နိုင်ငံမှာပြုလုပ်ထားတဲ့ဆိုရယ်။ဟုတ်ကဲ့။ကိုဆယ်ရာဒီယိုမျိုးဆိုတဲ့အဖြစ်ကအပြည့်စနစ်ပါနော်။ဒီကမ္ဘာတစ်ခုရရှိခြင်းအယောင်ကြီးတွေ့ရှိတဲ့ဘယ်ရက်ကုန်ဆိုအတုံးကြီးနေပါတယ်အမေပါကြီးကဆက်မရှိခြင်းဒီညညမျိုးတွေပါလည်းမဖြစ်ပေါ်ဘူးပေါ့ဟုတ်ပါတယ်ဆက်စုံပြောရတာလည်းဝေကူပါလေနဲ့နောက်ပြီးတော့လေမီနီယံဘောင်းနဲ့အတက်ထုတ်ထားပြီးတော့ပေါ့ပါပါလို့ရှင်တင်းတင်းရတာလည်းဒီလိုမှတ်ချက်တင်းတင်းစိတ်လို့ဘယ်လိုပါဘူးဆောင်းရင်မြန်မာပြီးတော့ဆက်ဆောင်ရေးအားကောင်းတဲ့20ပြေးထားပါတယ်ဟုတ်20တော့ပြေးပါလားအစ်မညီမညာနဲ့ဂျပန်နိုင်ငံမှာထားလို့ကားတဲ့နောက်ပြီးတော့ဘက်ထရီကိုအားသွင်းနေတယ်မှာလေဆောင်းရက်နေတာတဲ့တော့ဒီရှင်းတော့ကိုကျစေတတ်တာရှိပါလေဘာသာရေးအဆောက်အဦဝိညာဉ်များနဲ့တိတ်ဆိတ်မှုလောက်အပ်တဲ့နေရာတွေအထူးသင့်လျော်ပါတယ်တော့မလေးအဲ့တော့တော့သုံးဆွဲခြင်းနဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တဲ့အမတ်ချဆက်ကိုအမတ်ချဆက်ကိုဒေါ်ကေနိုဒီစနစ်အမတ်ချဆက်ကိုဆက်တဲ့ဆူလီဘီယာနာဘာဘာလူအတန်းကြီးနဲ့ရှေ့ကြံလာမျိုးနဲ့ဆက်သွယ်နေပါတယ်နော်ဟုတ်ပါတယ်စနေပေါ်ဒီစီစနေလေးမှာရုပ်အတန်းကြားဆက်တလုံးနဲ့DC တပေးဘီကြောင့်တစ်ချောင်းလို့လေတရက်မှာ၄နာရီခန့်တော့အသုံးပြုလို့ရတယ်တဲ့ဟုတ်ပါတယ်ဟုတ်ပါတယ်ကဘလို့ဖြစ်နေကြတာလဲဒုက္ခပါပဲဝေချင်းတော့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 လာပါလေဒီပြင်းမှာပေါ့လေဘာမှလည်းဒုက္ခပဲဟုတ်ပါအခုကဲအယောက်35ယောက်ကဖတ်ချောင်းလေးပြန်ပြီးသွားပြီစကယ်တော့လည်းပြန်ပြီးသွားပြီပြန်ပြီးသွားပြီအဲ့တရက်မှာဘယ်နှယောက်ထပ်ပြီးမှာအဲ့တရက်နေပြီးတော့မှဟို semi final မှာအယောက်20 20ရွေးပြီးရောပါနော်တော့ခုဆိုလို့ရှိရင်လည်းကြီးတယ်လည်းပတ်ပြီးဆောင်နေပြီအဲ့တော့ဆက်လက်ပြီးတော့ကျမတို့တွေဆောင်ရည်ဆက်ဖို့ရည်ကိုဆောင်ရည်နေတော့အဲ့တော့ဘာလို့လဲမမီဘာလို့လဲဘောမရဲ့ချစ်တည်ရဲ့ဆိုရဲ့ချစ်တည်ရဲ့နားဆင်ကြပါဦးကျော်ပါရှင်ကျော်ပါရှင်ဘာလို့ဘာရဲ့ကြောက်ရပါI'm not afraid to die.
Thank you.
ဒီကနေ့ဘယ်မှာရှုပ်ထုတ်ပြီးစီးနေရောက်ချခြင်းမှာ 5% ကိုအေးချာပြီးဝင်လာရှင်တဲ့သူတန်းသွားမယ်ဆိုတာကိုသိရပါတယ်။ဝန်တာကိုယူပါတယ်ဒီတော့အဲကြောင့်မလို့ဒီကျမတို့ဒီဒီလိုအခုလမ်းမျိုးကြီးကိုရခဲ့တာဟာလေဒီကုမ္ပဏီတွေအတွက်ဆိုလို့ရှိရင်ဒီမှာကမှအကျဉ်းစုနဲ့တင်တယ်လို့မျိုးပဲခုလိုကုမ္ပဏီတွေခဏခဏလုပ်ပေးပါလို့တောင်းဆိုခြင်းပါတယ်နော်။ဟုတ်ကဲ့ဟုတ်ကဲ့။
မတို့ခုနဖတ်တော့စကယ်တော့ပြန်သွားတယ်မြမငယ်35ဦးလေးရတယ်ဟုတ်ပါပြီခုဘလောက်ရေးလိုက်တယ်ပြောပါအယောက်20ရောက်လိုက်ပါပြီစီးရီးတဲ့ကိုရောက်နေပါပြီရောက်နေပါပြီအခုတော့ဆိုတာပြိဿကလည်းအရန်ကိုသိချင်ကြပါဘူးဟုတ်ပါတယ်အဲ့တော့ရေခုံမှုအတွက်ကိုပြန်ပေါ်မယ်အားလုံး35ဦးကိုစင်မြင့်ထပ်သူပြန်လည်ပြီးတော့ဒီရာယူပြပါရန်ဖြစ်ခေါ်ပါတယ်ရှင်ကြွပါ DJ ပုတ်ကကျေးဇူးတင်ပါတယ်ခင်ဗျာပြန်ပေါ်ဝင်ခဲ့တဲ့35ဦးရဲ့မှာအမှတ်စဉ်1,000,000ဆယ်ဦးဖြစ်ပါတယ်ကျေးဇူးအရင်ကြွပါလက်ထောက်ပေါ်ပါလေးတီးပြီးတော့ကျေးဇူးပြပါပါရှင်ဒီလိုမျိုးအရောလူတွေရကြသူလာလို့ရင်းစားကြပါလိမ့်ရှင်ဒီလိုနည်းနည်းနဲ့ချိန်ပေးတာဟုတ်โอเคပြန်ပြီးဒီပေါ်နေပြီမလေးအတူတရာတော့ဆယ်ဦးဖြစ်ပါတယ်ပုံမင်းကြီးရပြီနေရာယူပြီးလာပါပြီအခုစတင်ပြီနောက်တစ်ခုကတော့ခါနံပါတ်23ကထိုက်ထိုက်ကိုမာဖြစ်ပါတယ်ဆက်ရောက်ကြပါမယ်ဆက်ရောက်ကြပါနောက်တစ်ခုကတော့23မြောက်ခါနံပါတ်22
ခုံးချာချာဖြစ်ပါလေရှင်ချာချာတက်လာတော့ဒီကူလာတော့ဖာနံပါတ်28ဂျိုးသာဖြစ်ပါလေရှင်ဘုရားဟောကြားပါတကူကတော့ခါးနံပါတ်29မင်းမင်းဖြစ်ပါရဲ့ရှင်ဒီနေ့တော့ပြောပါတကူကတော့ခါးနံပါတ်30ဖြစ်တဲ့သူဖြစ်ပါရဲ့ရှင်ဒီနေ့တော့ပြောလာနောက်တစ်ခုကတော့ရဲ့ကလေးလေးပဲရှင်ခါနာမ31ပုံရွှေကြီးဖြစ်ပါရဲ့ရှင်ပုံရွှေကြီးကိုကြောက်ပါတော့တော့ခါနာမ33ရှိုင်းဖြစ်ပါရဲ့ရှင်ရှိုင်းဖို့ကြောက်ပါတော့တော့ဒီကတော့ခါနာမ semi finalist ကိုရရှိသွားကြတဲ့ရောက်စဲဖြစ်ပါလေ channel ပြန်ဝင်ဒီမငယ်လေးများအားလုံးကိုကျေးဇူးထူးပဲတင်ရှိကြောင်းပြောကြားပြရစီပါရှင်ဒီလိုပုံပြန်ပြီးရောက်ပါဘူးစီ finalist semi final ရောက်စဲဟာကြောက်ချင်ရတဲ့ဒီမပြည်တရားကိုကိုယ်ဆက်ပါသွားပြီလားဖြစ်ပါရဲ့ဖြည်းဖြည်းပေါ်ကြပါမိလေးတို့ဖြည်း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 ပြန်ကြလေးတက်လာပါပါလေးပေါ်ကြပါခွဲ Final semi finalist ဒီကြောင်ဆက်ပြီးလို့ရှိရင်ခဏလို့ရှိရင်လာတော့ပါနော်ဒါပါလဲဆိုလို့ရှိရင်ဒီမြန်မာပြည်သက်တွေရောเนาะကျွန်တော်တို့ကျမတွေနေလောက်စားတဲ့ပရင်းလေးပေါ့เนาะပုံစံလေးနဲ့တိတော်နဲ့ကြားကြည့်လို့လားโอเคဒီ mix angel x တို့ mix make your photogenic the best file best cross shoot ရောကျမတို့နေဒီ20ရောက်ပေါ့35ရောက်ပါတယ်ဖြစ်ပါတယ်တူရမယ်ဆိုတော့ဒီပေးမယ်နောက်ပြီးတော့မှ final list ကိုတော့ခုန20ရောက်ပါစနေရည်မှာဖြစ်ပါလေ။အဲ့တော့အဲ့ဒါလေးရွေးကြည့်ပါ။ခုကျွန်တော်တို့ပြည်စစ်ဖို့မှာဆက်လက်ပြီးခန်းစားမှာတော့တူတူရဲ့ makeup tutorial ပညာရှင်ကျွန်တော်တို့ the best makeup addicts asia award ရရှိထားတဲ့ makeup tutorial ပညာရှင်တူတူရဲ့ believe myself လို့ညားတဲ့စီလေးကိုလည်းခန်းစားပြပါလို့ရှိတယ်Maybe you do love
Thank you.
ရမယ်ဆိုတာရေကုန်ဒီမှာပါရှေ့ရရွေးချယ်ပြီးသားအယောက်20လေးရလဲခိုက်တဲ့အဝတ်ထဲမှာပါချပါပါပါဟုတ်ကဲ့မရတဲ့ညီမငယ်လေး15ဦးတည်းမှာလဲတိုက်တဲ့အဝတ်5စုပါချလဲပါပါပါဒါကြောင့်တိုက်တဲ့အဝတ်5စုကိုဒါယူဂျီနာရဲ့ဆုံးဖြတ်ချက်အရရွေးချယ်ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါကျမတို့တွေအခုဆိုလို့ရှိရင်တက္ကံမတတိယချိန်ရေခုံနေရတဲ့ထေခါရောက်နေပါပြီအဲ့တော့ဘာလို့အူဆုံး title was ကိုချိမြင့်မဲ့စုကတော့ mix photogenic ဖြစ်ပါတယ်ဒီစုကိုချိမြင့်မှာဖြစ်ပါတယ်အဲ့တော့ကြောင့်ဒီစုချိမြင့်မဲ့မမြင့်စုဇူဇူ collection ကိုစင်းရင်းထက်သူကြောက်ရပါရန်လေးစားစွာပြစ်ခေါ်တာပါတယ်ရှင်mix photogenics ဆိုလို့ရတယ်ဆိုတာကိုယ်စက်ခါရဆိုလို့ဉာဏ်ကောင်းစွာနဲ့စောင့်ဆိုင်နေရပါတယ်။ဒီဘက်ကနေမှဆိုတာအမြင်နိုင်မှာဖြစ်ရှင်။အမြင်စုစမိတ်တဲ့ကြွားပါ။ဒီတော့ဖြစ်ပေါ်ပါတယ်။ကြွားပါgenesis ရတော့တူတော့ခန်းနံပါတ်35တန်းစင်ချက်ဖြစ်ပါလေတန်းစင်ချက်ချက်ကိုကြောက်ပါဒီကနေတော့ဘာလို့ဒီတန်းစင်ချက်ကတော့ miss photogenesis ရရှိသွားသူလေးပဲဖြစ်ပါလေအားလုံးတက္ကသိုလ်ကဒီပြီးတော့တက္ကသိုလ်ပါလေနဲ့ချစ်မြတ်ပါဘယ်ကပါတော့မမြစ်စုဇူဇူ collection ကိုလည်းကျေးဇူးတူပဲဖြစ်ရှိကြောင်းပတ်သက်ပြောပြရလို့ရှိတယ်ဆက်လက်ပြီးတော့ the best costume this best costume စုကိုချိမြင့်ပါတာဖြစ်ပါတယ်အဲ့တော့ဒီစုကိုချိမြင့်ပြဖို့အတွက်ကျမတို့ရဲ့မာကြီးလက်ကဖြစ်ဆောင်ဝင်ကိုစနစ်ထက်ကိုကြောက်ရွံ့ပေးပါရန်Lisa so a picture of our machine. Nice job. The best costume so ya bare 35 u le ma. Car number 16 76 me yes so di bare. Number 9, that's all you have, right?
တိုင်းပေါ်နေနေပါမယ်အချင်းချင်းချင်းဆောင်းပါရှင်ရှာပါဘာလို့တော့ Okay ပါဆင်းရဲချင်းမြင်ပါတော့စတူဒီယိုတင်းရှင်ဒီမှာနေဝင်ကျေးဇူးတင်ပါတယ်ဒီကတူတူလေးကျေးဇူးထူးတဲ့ရှိပါတယ်ခုဆက်လက်ပြီးတော့ပြင်မဲ့စုလေးကတော့ mix max make ဖြစ်ပါတယ်နော်ဒီစုကိုချင်းနေပြဖို့အတွက်ကိုစာအင်စာကုမ္ပဏီလီမိတက်မှာဒါရိုက်တာမတ်ခိုင်စာတတ်ကိုစနစ်သက်သူကြောက်ပါရန်လေးစားစွာပစ်ခော့ပါလေရှင်ကြွပCelebrate your car number 23 RR. Celebrate your car number.
ခန္ဓာမှာပါတာလားဘာမှတော့ခန္ဓာမှာရှင်းလို့တော့ဒီမှာရေးထားပါတယ်နာမည်ကငယ်လေးဖြစ်နေပါတယ်ခန္ဓာမှာရှင်းပြီချက်ပြပြပါဘာသာရီဟန္နာရီဟန္နာဖြစ်ပါတယ်ဖြစ်ပါတယ်ရီဟန္နာကျန်တဲ့ဒီမှာငယ်လေးများအများအရေးကြီးဖြစ်ပါတယ်ပြန်ကြများရှိမှာပါယရှိမြင်တွေ့နေရတဲ့စက်နှစ်ဦးကတော့မတော့မာဦးစကားနဲ့ရွေးချယ်မဲ့စကားနဲ့စက်နှစ်ဦးပဲဖြစ်ပါလေလက်တော်ပါလေးနဲ့ချစ်မြေပေးပါဒီလိုအားလုံးဒီကနေ့ညကာလကြီးနဲ့ဆက်နေပါကာလကြီးနဲ့ဆက်နေပါ你是否能理解我沉默的情？
ဒီနေ့တင်ရတော့အတွေးလူမှာ1500ခန့်တရားဥပဒေနဲ့
ောက်လာနေတဲ့ဆိုလို့ရှိရင်နေတိုင်းနေတိုင်းအပတ်စဉ်တစ်လမှတောက်တာနေစဉ်နေအားတက်အချို့သားချင်းများတဲ့နေအားမှာဆိုလို့ရှိရင်တော့နေစဉ်ဆိုကျွန်တော်စဉ်းစားတယောက်တည်းရဲ့အတွက်ဒီမှာဆိုလို့ဆရာနေရှိစေလို့ရှိတယ်အဲ့တော့အများစုတယောက်တည်းနေတဲ့နေရာဆိုအချက်အစ်ရောအကြည့်ကြတဲ့အတိုင်းပဲကျွန်တော်ဒီမှာမှာ email ဆိုနေတာလာလို့ဆိုကျွန်တော်စဉ်းစားရဆုံးတာလည်းရှိပါယောဂာလေးကျွန်တော်လေးကိုပြင်းပြနေတဲ့ခန္ဓာထားဒူရီယားလို့ဆိုလို့ရှိရင်စီးပွားဥစ္စာတွေစီးပွားဥစ္စာတွေတော့ကျွန်တော်ပြကြပါတယ်ကျွန်တော်မှာယောဂာလေးဖြစ်ထားလို့စီးပွားရေးလည်းချစ်ချင်ကြတဲ့အင်ဂျာကိုကျွန်တော်ဆန်းလို့ရှိရတယ်ဖြစ်ပါလေကျွန်တော်စဉ်းစားနေတဲ့ဘုရားပြောတဲ့အာဘိဓုတာရဲ့အတွက်ပေါင်းမလို့အများကြီးရှိတယ်ဆုံးမတင်ပါဘူးလေရှိတယ်နောက်ပြီးတော့တခြားသောဆင်းရဲများနဲ့ဒုက္ခရမှာဒီပဲချက်ကကျွန်တော်စဉ်းစားမှာတော့ဒါကမာရီယာရာစုပြရတယ်တော့တော့ကိရိယာယောဂဝိညာဉ်နဲ့တက်တာပါပြီးဆင်းဝါဆင်းသွားတယ်ညဒီယောဂဝိညာဉ်ခံစားရတော့ဒါဆိုရာတကံဆေဝပတ္တရမှာဖြစ်တယ်တဲ့ကျွန်တော်စဉ်းစားနေအခုငါကတက်တာပြီးလို့ရှိတယ်ဒီပတ်မှန်နဲ့ဒီတော့စဉ်းစားချင်းစွာရခြင်းမှာလည်းပြရတာလည်းများဖြစ်ပါတော့အဲ့တော့ဒီငါအမနာဆောဆိုရင်ဘာကြောင့်လဲပြတာလဲဆေဝရေးရာတော်လေးကိုချုပ်ချုပ်ကြောက်ပါလို့ဖြစ်ကြတယ်စီလုံးလာတဲ့ကတည်းကစီလုံးစီလုံးစီဝါပတာရခမှာစီလုံးမှာတယောက်ပတာရရှိမှာမင်းရေးစားရေးအချို့ရဲ့စံပါကျွန်တော်စီလုံးချုပ်ပြီးတော့ကျွန်တော်ဆိုင်ပြီတော့ဒီနေ့တော့ခဏမှမရဆက်ရဖို့ပါဆိုစီတယောက်ပတာရအတွင်းမှာလေဒီမှာတင်ပြပေးစီလုံးတော့ဘာဖြစ်လဲကတည်းကမင်းရေးစားရေးနဲ့စီလုံးတယောက်စီလုံးဘဝမှာကိစ္စအချို့ကျွန်တော်ကလည်းဆောင်ပြရတယ်သူကဒီကောင်ကလည်းဘာရှိရဲ့ကျွန်တော်ဘက်ကလည်းဘာဒီရဲ့အချိုးကျစရာဖြစ်ပေါ်တယ်ညာတော့ဆောင်ပြရဖြစ်ပါတယ်အဲကျွန်တော်ဒီကနေပြီးတော့ဒီဒီပေါ်နေတာပါတက္ကရာရှိတဲ့ညာတယောက်ကတာနေတဲ့အတွင်းမှာဒီပါတယ်ပါတယ်အားလုံးပဲကျွန်တော်ဘက်ကလည်းအချိုးရှိနေတုံးချတော့မယ်ဆိုတဲ့အကြောင်းနဲ့သူ့လိုဒီကျင်းချင်းညားတဲ့ပုံမှန်အားလုံးကိုစေမတယောက်တန်းနေတယ်ဘာသာဥစားခြေစုပ်ပေါ်လာတဲ့အချိန်မှာတော့ဒီလိုမျိုးကြာတာပါအားလုံးကိုအခါကျင်းွင့်မရှိဘူးလေမိမိတို့လောက်အားနဲ့က
ားပြဖြောင်းပြီးဖြူဒန်းမှုကိုပြုလုပ်နေခြင်းဖြစ်ပါတယ်။ဒီပွဲအဓိကရည်ချက်ဖြစ်တဲ့ဒီပွဲရတဲ့ငွေများစပွန်ဆာလူငွေများကိုပွဲကုန်ကြစေထုတ်လုပ်ပြီးတော့ကြံငွေအားလုံးကိုဥပိုင်းစေဆေးဦးတရစေကူတာခံနေကြတဲ့ HIV နဲ့ AIDS လူနာများတွေအကုန်လုံးဦးတက်မယ်ဆိုရင်ချက်ကလွန်မဲ့မမြတ်လာတယ်။ဒါကြောင့်ဒီပွဲကိုစီစဉ်ကျင်းပတဲ့အစပွန်ဆာကုမ္ပဏီများလူငွေကြမ်းကြသောလူရှင်များမေတ္တာဖြင့်ဥညင်ကြသောကဲဖြတ်တိုင်းလူကြီးများမေတ္တာဖြင့်ကြောက်ရွံ့ကြသောလှဖန်ရှင်များဒီဂီတာနှင့်ရုပ်ရှင်လူပညာရှင်များပြိုင်ပွဲဝင်အမင်းငယ်လေးများနှင့်စီဒိုနာဟော်တယ်မှဝန်ထမ်းများအားလုံးတစ်သက်မှကူညီသောသူများအားလုံးကိုအားလုံးရဲ့ကိုယ်စားဒီနေရာအနိုင်ပြည့်စုံတဲ့ကပြောကြပြီးတော့ကျွန်တော်တို့ရဲ့လူတို့တပွားလောက်ပါတယ်လို့ပြန်မှတ်နိုင်နိုင်ကြပါလေအတမောဒီနေ့ကြော်လာတဲ့အစ်တမအားလုံးကိုအထူးကျေးဇူးတင်ရှင်နောက်နေ့နောက်နေ့ဒီမှာလည်းယခုလိုပွဲကျင်းပတဲ့အခါမှာအထူးတူပါဝင်ဆင်နွှဲခဲ့ကြပြီးတော့ကျွန်တော်တို့နဲ့အထူးထပ်တူအလှူများပြုနိုင်စေရအတွက်ကျွန်တော်တို့ဆုတောင်းပေးပါမယ်။ပါဝင်ရှင်ပြိုင်ခဲ့ကြတဲ့အမိငယ်လေးများကလည်းမရဆုမရပဲဆုရတဲ့လွယ်ကဲရင်စိတ်ကြမ်းကြပါလေ။နောက်နေ့နောက်နေ့ဒီမှာဆက်လက်ပါဝင်ကြိုးစားနေကြပါလေ။ဒါကြောင့်မို့ငွေအားလူအားညံစွာအားလောက်အားနဲ့ဝင်စုတန်းကြသူများကိုနောက်နေ့တက်နေဒီမှာလည်းဆက်လက်လူရန်းကြဖို့တိုက်တွန်းရင်းကိုစိတ်နှဖျားကျမ်းမာချမ်းသာပြီးစီးပွားဥစ္စာများဆက်ရတဲ့ဘုတ်တက်ရှင်နိုင်ကြပါစေလို့ဆုမတော်တောင်းပါခင်ဗျာ။ဖွင့်ဖွင့်ကိုလိုမြင်ရပါလေ။ဒါဒီ12ဦးထဲမှာကားနံပါတ်၄ခွေးခွေးကိုပဲဖြစ်ပါတယ်
ာရှင်ပေါ်မှာရောက်ရှိနေတဲ့ဒီညီမငယ်လေး12ဦးဟာစကားနဲ့ရွေးထားတဲ့12ဦးဟာဒီအထဲရမှာကျွန်တော်တို့5ဦးကိုသာထပ်မံရွေးချယ်มาဖြစ်ပါတယ်။အဲ့တော့မေရီယာဟုတ်ပါပြီရှင်။ရင်ခုန်စရာနဲ့ဒီမှာတော့ရင်ခုန်စရာအချိန်ကိုတော်တော်လေးနှိကတာပါပြီ။အဲ့တော့ test 5ကဘယ်လိုဖြစ်မလဲဆိုတာကိုစတင်ကြေညာပေးပါမယ်။ဥစွာပထမခါနံပါတ်ကိုတက်ဖြစ်ပါလားရှင်။တက်ချောပါဆက်လက်ပြီးတော့ခါနမ30နဲ့မှာငါ30တက်ဖြစ်ပါလေရှင်နောက်တစ်ခုကတော့ခါနမ23အောင်အောင်ဖြစ်ပါလေရှင်တကူရောခါနမ28ဂျိုးဂျာဖြစ်ပါလေရှင်နောက်တကူရော30နေမလေးနေမဖြစ်ပါလေရှင်ဒါဟာကျမတို့ငလကြီးများကရွေးချယ်ပေးလိုက်တဲ့ best 5ဖြစ်ပါလေရှင်ကျန်ရှိကြတော့တက်တော့ဝင်ကြပါမယ်ရင်းများကျေးဇူးဥပဒေရတည်ရှိကြောင်းပြောချောက်ပြပါရှင်အပိတ္တများရှင်ပိတ္တများရှင်မှမြင်ရတဲ့၅ယောက်ကတော့အခု the best 5ကျပါလေပြီးမမီယိုဖေးမီလေးလောစားလောစားသမီးလေးဖြီးစားပါလေဆက်ကွက်တာချဲ့ချဲ့ခက်ပြတ်တာလောခဲဒီကမီလေးဖက်ဘလူးထူးလားထက်ထက်တက်အော်တက်တက် sorry man တက်ကဒယ်လူကြီးနံပါတ်1ကြာရှင်အဲ့တော့ဒယ်လူကြီးနံပါတ်1ပါနေပြီးတော့အကယ်ဒမီမေတ္တာလို့ရှင်မေကွန်လေးမေးပြပါရင်လေးစားစွာပတ်ချက်အပ္ပီမစင်ညလာအစီဝမြေလာအာရစီဝမြေလာမျိုးသားနဲ့အမျိုးသမီးဘယ်သူကပုံမြတ်တယ်လဲဘာကြောင့်လဲကဲပစီရမေးနေပြီမျိုးသားနဲ့အမျိုးသမီးဘယ်သူကမြတ်တယ်အဲ့ဒါကနာမဖုံးကအဲ့မှာဒီခုတိုင်တာကာဘတစ်ဘက်ကလွယ်ပါကနာမဖုံးတို့ဘာဖြစ်တော့မှမသိတော့ကျားလာတဲ့ဂျီမီညာအောင်ဟိုမီကဘာလို့ဒီသက်သာကိုဆပါရရှင်မြန်မာနဲ့မြို့ကြီးဘသူဝမျက်လေလဲဆိုရင်အားလုံးလည်းသိကြမှာပါဖျားမောတဲ့ဟာအမျိုးသားတွေကအမျက်ဆုံးဖြစ်ပါလေရှင်ဘာကြောင့်လဲဆိုတော့အမျိုးသားတွေဆိုရင်ဖျားစုပန်လို့ရလို့ပါရှင်။ရာရာတိုင်းကိုပြီးဆောင်လာလေအမျိုးသားတွေပဲဖြစ်ပါလေရှင်။အားလုံးရှိမှလည်းအမျိုးသားတွေကမမမဲ့ရည်တည်ပေးပါလေရှင်။အားလုံးကျေးဇူးတင်ပါလေရှင်။ဟုတ်ကဲ့ပါပါ။အားမရတာဟုတ်တယ်ပေါ့။ကတော့ခုလိုက်ပါအောင်ပဲတန်တရားပေါ့။ဒီဘက်ကတန်းစင်ချက်ကလေးလိုက်ပါအောင်ပဲ။ကြိုင်းနံပါတ်လာတဲ့ညောင်ချားကြလာပြီနံပါတ်7နံပါတ်7ဘယ်လိုကြီးနံပါတ်ခုနှစ်ဘာဝါ NGS ယောဂမြို့သားမြို့သမီးနဲ့ကလေးတွေပါခံစားနေကြဘယ်လိုကာကွယ်မလဲအားကြောင့်လေကြပြောအဲတမီးနေရတာတော့ကြောက်ကြတာမင်းအမေကအားလုံးကျွန်တော်တို့ကတူနေပါတယ်။အဲ့တော့ဒေါက်တာဘယ်ဆိုတော့အားလုံးတက်နေတဲ့ညီမကြီးတို့ဦးကျော်
ပြီးတော့ကာကွယ်ဆန္ဒချဖြစ်တာရှင်ချစ်တုံးပါ။ဟုတ်ကဲ့ပါချစ်စီပါရှင်။ကဲ။ကာကွယ်လို့ပြောချင်အောင်လေ။မိုက်ခရိုဖုန်းလေးတစ်လုံးလဲပေးထားပါ။ဟယ်လို။ဖြစ်ပြလို့ဒီမိုက်ခရိုဖုန်းလေးတစ်လုံးထားပါရှင်။ဟယ်လို။ဆေး Number one, my issue, Chibare, Chibare, the Minji Zongo. Dibyang, my mother. Mimi, so me, I'm going to say, I'm a bit, I'm really bummed.
ကိုတက်ဖြစ်ပါလေရှင်ဘုဒ္ဓပန်းစီလေးရှင်ပြေပြီးတော့တက်ဆင်းရဲဘယ်ကလေးမှခက်တာနေရာပြေးပါပြောရစီကဲကိုယ်ပန်းစီလေးနဲ့ချင်းပြေးတဲ့ပြည်သူတွေဒီတမားလေးဆက်လက်ပြီးတော့ကျမတို့တရရတပ်ကိုရချင်ပြီးမှဖြစ်ပါလေတရရတပ်ကတော့ခါနံပါတ်35တန်းစင်ဖြစ်ဖြစ်ပါလေရှင Thank you.
စာရေးချာကုမ္ပဏီလီမိတက်မှာဒါရိုက်တာဒေါ်ယူဇော်ကိုစနစ်ထက်သို့ကြွားရပါရန်လေးစားစွာထောက်ထားအပ်ပါသည်ရှင်Thank you.